YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဒီနေ့အရင်မရှိလို့ဈေးတော့မထွက်နိုင်ဘူးသားနဲ့သမီး။ဒီနေ့တော့မိုးဖို့မိသွားနေရော။ဟာအမေတို့မိုးဖို့ပါအကြောင်းပြောတော့ဟုတ်တယ်မီးသားလည်းမိုးဖို့ပါအကြောင်းအိမ်မှာပဲသမီးကိုဝါအောင်စားသွားလိုက်ပါသားနဲ့သမီးရဲ့နော်။ဟာသမီးလည်းကြောက်မှတကယ်သေးနေမှာမဟုတ်တာသမီးကမိုးမီးတာရှက်ပြာကြီးဟုတ်တယ်မီးသားတကယ်ရင်းနေဆိုဒီနေ့မိုးဖို့တစ်ဆောင်သုံးတော့ရတာအမေကသမီးကိုပြမတည့်ရမှ50ပဲရတာ။အော်သမီးရဲ့အမေတို့ကစင်းရဲတယ်လေသူတို့တွေကချမ်းသာတယ်ပေးနိုင်မှာပေါ့ဒီလိုမဟုတ်ရှင်မသွားပါနဲ့သားနဲ့သမီးရေနော်ကဲကဲတော့တော့ကျောင်းနောက်ကြနေဦးမယ်အော်သားရေညီမလေးကိုတေချာကြည့်ခေါ်သွားဦးနော်ကားလမ်းတွေပါလေတေချာခုညီမလေးကိုလက်တွဲသားနော်သားဟုတ်ဟုတ်ဘလို့ဖြစ်နေတာလဲ။ညီကကြောက်ကိုတွေ့တာပြင်းပြင်းပြဲနဲ့တရားတွေ့တာကြာနာပဲ။မဟုတ်ပါဘူးမင်းညွရဲ့။ဂျုံစာကြီးမင်းညွကအော်လိုက်တော့လေ။ကျွန်မလန့်သွားလို့။ပိုရင်ပြောင်းနေပါနဲ့။ညီကြောက်ကိုနေသွင်းလာမယ်ပေးတာတပတ်ရှိပြီ။အဲ့ကြောင့်လို့ကြောက်အင်းကိုလိုက်လာတာ။ကျွန်မဇီယောင်းထုတ်လို့ရှိရင်ပေးပါမယ်။ညီပြောလိုက်ရင်အဲ့တိုင်းညီပဲ။ဘာလဲညီဇီယောင်းထုတ်ကြောက်ကိုပတ်သက်မပေးတော့ဘူး။မနေ့ပြန်ဆိုဇီယောင်းထုတ်ပါပြီမင်းညွရဲ့။အေးညီနေ့ပြန်ကကြောက်ကိုဆက်ဆက်ပေးနော်။မပင်းလို့ရတော့ညီအိမ်ကိုကျုပ်ဘလူးဆိုင်တီဗီလာမှာရှင်မကွဲကျင်တော့လက်ဖြက်ဆက်ဆက်လာပေးပေါ့ကြီးဆက်ဆက်လာမညို့ဟာဒုက္ခပါပဲအနေဖြင့်မင်းရဲ့အတူကိုမပေးနိုင်တော့အိမ်ကိုလာပြီးမညို့တောင်းညံ့တော့မှာပဲဒီနေ့ကိုတင်မောင်ရင်းနေဆွဲတာအဆင်ပြေပါသေဆင်းမပြေပါဘူးဟာကျော်ဒီမှာတထား
ရှင်မင်းလဲဆက်တာတထောင်လေဒီတထောင်လေးနဲ့ဘယ်လိုလုပ်အေးစေးလုံလောက်မှာလဲတော့အဲ့ဒီတထောင်တော့အစ်ကတည်းကမနေကြအောင်လှုပ်လာခဲ့ရတာတန်းခင်ရေငါဒီနေ့မြင်လဲမောင်းနေတော့ဟာမင်းမတရားနဲ့ဘေးရနဲ့ဖျက်ရှောက်သွားတယ်မင်းကလည်းဟီရောအဲ့ဒါလန့်ပြီးတော့မိတ်လဲသွားတယ်ဗျအဲ့ဒါငါမြင်လဲကြောင့်ဖြစ်တာပါဆိုပြီးဆွတ်ဆွဲလို့ငါမှစီကန်းနဲ့လိုက်ဖို့သေးဘူးဝါကားငါမှပေးခဲ့ရတယ်ဒီတထောင်တော့မနေတောင်းမှန်တောင်းတော့မှန်နဲ့ပြောင်းတန်းခင်ရတာငါလာတာကိုကပါပဲကိုဒီမှာပဲကျုပ်နေသွင်းပေးစရာရှိတယ်တော့မပေးနိုင်လို့ရှင်ပြဿနာတက်မှာဟာတယောက်အရှင်မလှည့်ဆွတ်ပါပေးလိုက်ပါတန်းခင်ဟာသတိရေအမနပညာဆိုလို့ရှိရင်အချိန်မှုမြင်းလဲဆွဲပြီးတော့နိပစာမှာရအောင်ဆက်ပေးပါမယ်။ရှင်အစင်ပြောင်းလုပ်ပေးပါတော့။နိုးနိုးကူတော့။ဟေးပါစိတ်ချပါ။ငါရအောင်ပြန်ဆက်ပေးပါမယ်။လုပ်ပေးပါမယ哦你们别看别了这哪有把明来抓水还是我别抓不住如果俺俺下楼啊看一路要不然你的是抓别的他们少不完就敢踹别人哎呀拉票了哦白叔不用叫嘛你啊身边也拉的你把来过白叔进来叫什么光明啊带月机嘛叫到老板来不修什么大家来不修不用叫嘛干你啊的路边他站着没话他不懂那年月月里呢死话飘下那年月月被满开了招募他带鸡嘛被满的人数没哪哪个的鸡哦好可怕好可怕哦白叔就让明来老家里把手术抓来没咦高明高明白叔来加毛你咯咦阳光美嘿，我都在拉拢给捡到的。好了，好，那就，还是等你。那就身边都写的，这么屋里都当我看到了来吧来。啊，表姨没有我，这么有的，都准备背了，所以拉皮当年我姐姐呢当了大多。今天嘛，都要你准备背来路线，背路在地里，这么这么表多拉多。妈来的，我七姐嘛三口人。他们啊，面可溜啥？见面好，那我表现下来，我打起来没事，我一点话嘛不。生意办得多，这嘛哩，谁要出点你家路线，都要你就拉背麻烦路，我们有可以背来打着。哦，光为其他的路，通南人倒门来不？弟弟看倒门路没有，我们就耶。弟弟看倒门路线，你这嘛我八千多嘛，表现说呢，我这嘛就等他八一万的压拉背着。俺那白鹭不也蛮能听着吧？喂，哦，大姐，嚯，伢哈哩，俺那弄的给那姨妹妹她的，没注意，俺那种的巴山弄的，哦，我俺用些弄的给那臭皮着哩，没用就有啥来包，啊，包应该喂，没包路线哩，这嘛系列不啥哩吧，够嘛包，没哩，包嘛真哩包嘛哩，伢哈哩姨妹她嘛哩，不着啊，对超背她的，那管他多啊嘛弄。阿拉是讲，这嘛，你呀，我是要三百米多。咦，讲的偷偷。哎呦，老公，你好，你好，
ไม่มีอะไรไม่ซี้จะมาวะจ่าลงลงอ้าวกูไม่พอใจเนี่ยเดี๋ยวจะมีมันไล่กูไปบ่าวะจ่าจนเราซื้อไม่ปอกดีหรอวะเจตนาสุเลยตะนี่กูห้ามมั้ยไม่มีอะไรกูหลอกกูอ่ะกูเนี่ยไม่อยู่ตัวมาเลยโพลงไว้ตัวเราไม่รู้วะตะนี่กูสุรงาหนองดอกไปบ่าวอุลิยาโพลงไว้ไปได้ทีอ่ะส่องมาเนาะซื้อจะมาอุลิยาไว้ไปได้ทีส่องไปได้เปียอุลิโอไอ้นายยาหนองจนเราไล่กูไปบ่าวมั้ยครับจับมาจับมา coffee maybe hey lain ni kot uli ya bolong wei mien lawn uli ya lawn sa lou bai lou de athu thapin no bolong wei bo wa bolong wei lawn da titi win win lawn shi le ma ni ya so yin ta tei lawn bai ya ba ha tie tei o ta tei ya la chan taw mien le ma lawn taw ta lawn lu ma da lawn mu mu ya uli ya bolong ne pat tin le ma lo pro yin ဦးလီလောင်းတဲ့ပွဲမှာလည်းရှုံးလေမသေးချမ်းမဲ့ပွဲကိုလည်းဦးလီဘယ်တော့မှမလောင်းဘူးဒါဆိုရှုံးတဲ့နေရာမရှိဘူးဟာဆယ်ကတခါတော့ရှိတာပေါ့ကွာဒါပေမဲ့ဦးလီပြန်သွားရင်2,300တော့ပါလာတယ်ဦးလီကဘောလုံးနဲ့ပတ်သက်လို့ကတော့အိမ်မဲထမ်းပါတော့ဘောလုံးဝင်လောင်းနေတာအေးနဲ့ကျွန်တော်အမို့ဘောလုံးဝင်လို့မြင်ပြီးဘောလုံးလေးကိုမြင်နေတာပြီးတော့ဒီရက်ကွက်မှာဆိုရင်ဘောဆရာဦးနီဆိုရင်မသိတယ်လို့မရှိဘူးမမေ့ကြည့်ဦးလေးတော့ကျွန်တော်တကယ်အားကြပါပြီညာဒါဆိုရင်မင်းမြင်းလဲမမောင်းမင်းနဲ့ငါနဲ့ဘောလုံးဝင်လိုက်တော့မှာလားဟာမလို့ပါတော့ဦးလေးရေရှုံးသွားလို့မှကျွန်တော်ရဲ့မြင်းလဲအူနာကလေးမပေးနိုင်တဲ့အပြင်ကျွန်တော်ရှိတဲ့အလုပ်လေးပါပြုတ်သွားပါဦးညာမင်းကမပြောဘူးလားဘာလို့ယူယူယူမှာလဲဦးလေးရေယုံနေဆိုရင်ငါလောင်းမဲ့ဘက်ကလိုက်တော့မင်းရှုံးသွားရင်ငါနှဆပြန်ယူပြီဟာလောင်းမဲ့ဗျာอูลีลองเนบกาจโนไล่ลองเมียลองเมตั๊กเก๋ตั๊กเก๋ยังไม่จบอูลีนี้ทุ่ท่าได้กันนะต้มเป็ดลิဒီညနေထွက်သွားတယ်အဲ့ဒါညနေရဘောပေါက်တယ်ဟုတ်တယ်ဝမ်းသာလိုက်တာတော့ဟိုကျင်းနေလားဟဲ့ကျင်းနေလားကျင်းနေတာပေါ့ကြီးကျင်းနေလို့ငါလာပြောတာပေါ့ညမှာတော့ဘိုးတော်ကအိမ်မက်ကမှဒဲကိုပေးထားတာလေလှန်စရာတော့မလို့ကွက်တီလေကွက်တီလေအမလီမက်ချူရဲ့အခုမှပဲလေရှင်လေးကအကျွေးလုံးကြီးကျသွားတော့လေအကျွေးကြီးလေလေဟိုအကျွေးကြီးကိုဆက်လို့ရတော့ကဲဒါဆိုရင်ငါ့ကိုလည်းလဖေးတော့တင်ရမယ်နော်လဖေးရေမဟုတ်အီကြာကွက်ပါအစ်စ်ကျွေးအောင်မှာကျမတို့တွေကုံစင်းရောက်လာပြီတနေကုန်တနေကချီတောင်းရှောက်လိုက်ရတာအဲ့ဒါတော့သမီးကိုနမ့်မအောင်မစားနိုင်ဘူးတော့အေးဘော်ကြီးအဲ့တော့ညီကမညွန့်ကိုအကျွေးဆက်ပြီးတော့ပိုတဲ့ပက်ဆန်လေးနဲ့နောင်လေးကိုပွားပွားအောင်လို့ဆက်ထိုးလိုက်ဆက်ထိုးလိုက်ထိုးမထိုးမကုံစင်းမရောက်တော့ဘူးနှလုံးမဲ့ထိုးတော့မယ်
ာတော့ရှုံးရတယ်လို့တော်တော်သုံးမကြတဲ့ကောင်တွေမင်းကပြောတယ်မို့လားနိုင်ပြီကွာနိုင်ပြီဟာဒါဆိုလင်းလင်းစရာကျွန်တော်ရတယ်မြင်လက်က9000လောင်းထားတာခုကျွန်တော်နိုင်ပြီပေါ့နော်ဟာနိုင်ပြီပေါ့ကွာငါစီကမြင်လက်က9000ရဲ့အခုဘောလုံးပွဲလောင်းလို့နိုင်တဲ့9000ကိုမင်းဒီနေ့1000ရပြီကျွန်တော်1000ရပါအေးဟာ1000ရပြီ1000ပဲ Okay Okay လောင်းမယ်那年初的冬天呢你抱他了我们这边的冬天天也是说抱你啊妈也妈也抱我啊冬天冬天也那个婚礼冲哎妈妈也那个的冬是说你那个啊冬是狂哭啊妈你妈那空着龙款的啊爸母来啊也买哪里တမီးကြောက်ဝင်စားတော့တာ။ဟောတာ။ကားလမ်းနေပါလေကြည့်ကူနော်။မြမလေးကိုလည်းတေချာခင်းဆိုင်ပြီးခေါ်တော့ကြားလာတာ။ Okay မေ။ဒေါ်ကျူ။ခုနကဘယ်ရောက်ပါလဲ။ဟောဒီမလေးငါးငါးသုံးရသုံးရကိုကိုရန်ထားလို့ပြောတာ။38ကတော့နော်။အောထုံးရမှာတစ်ပေါက်တည်း။မအားဘူးလား။ဩော်ကျင်းတရားမောနည်းနည်းဟိုအာရာကိုပပလေးပုတ်လိုက်။အပူတွေကဘယ်ကန်း။哦ဒီမလေးငါငါတင်ရသူများလို့ပြောတယ်ကိုကိုကတော့တိတ်မထိုးခြင်းမထိုးနဲ့ပေါ့လေနော်မကြည့်ခုနစိတ်နှိရှိသေးတယ်နော်ခုနစိတ်နှိကနောက်နေ့အတွက်ပြောတာနော်အားစင်းနေတော့ငါကြိုက်ဒါပေမဲ့တေးအရှုံးတော့ကြိုက်ပါဘာဖြစ်လို့လဲမန်ယူကရန်လူတွေနဲ့ကစားမယ်။ဒုတိယပိုင်းကျမှလူလေးပြန်လာ။ခေချုံးလို့ပြန်နေတယ်။ဒါလို့ရှိရင်ဒီနေ့ပွဲကိုအပွားမြဲပဲနဲ့အောက်ကရိုက်လို့ရှိရင်ဒီနေ့ပွဲကအောက်ကရိုက်ရင်ကြောက်လိုက်တနည်းခွန်တရားစက်တော့ဝလုံး30ဝရလုံး20ရက်ခွက်ထိတ်ကကိုဝင်းနိုင်ဝါတိုင်ကနေပြောဝယ်ပြီးပင်မောက်မြင်းလည်းနဲ့ကျင်းလာခဲ့ငါတရားရင်ပတ်သက်ရှင်းပြီပင်မောက်မမြင်းလည်းမမထွက်တာဘူးကဲဟာပင်မောက်ဘာလို့မြင်းလည်းမထွက်လဲပင်မောက်ညာဘောလုံးဘွဲကြည့်ပြီးဘောလုံးဘွဲကြိုက်ပြီးထွက်နိုင်ဘူးအိုးပင်မောက်ကဘောလုံးဘွဲတွေကြည့်ပြီးလောင်းလို့ပေါ့ဟာလိုက်ယူတည်တယ်ဦးနော်တွေပင်မောက်ကမြင်းလည်းမဆွဲတော့ဘူးဘောလုံးဘွဲလောင်းနေအော်သူမိမတန်းခင်ကလေမရောက်တော့ဘူးနှလုံးသုံးလုံးထိုးတယ်ဗျာဟာတဲဟုတ်တယ်လေမရားတွေရောလားလေရဘောလုံးမရားနှလုံးဖြစ်နေပြီဗောဟုတ်တယ်ဗျာလေရဘောလုံးလောင်းတဲ့အလုပ်ပဲလုပ်တယ်မရားနှလုံးသုံးလုံးထိုးတဲ့အလုပ်ပဲလုပ်တယ်ကျန်တာဘာမှမလုပ်တော့ဘူးဗျာဟိုးဒီမောင်တို့လေမရားတွေရောတူတူပြောင်းလဲသွားပြီဗျအမေနဲ့ပြန်တည်ပါမယ်လို့လုပ်မယ်။ဒီပါပါ။ဒီကဘောလုံးပွဲလေးကမင်းရဲ့နှလုံးကြီးရောထွက်။အမေနဲ့ပြန်တည်ပါရဲ့ကောင်။ရဲခါရပါဘူးဆိုလို့ဒါပေမဲ့ဒီမိုင်းမကြောက်ဘူးချစ်တယ်။ပြောပါဦး။ဘလို့ဆိုင်ဆိုင်တော့ဘူးဘူးဆိုင်ရ။ဟမ်။ဒီမိုင်းမှာမစံတော့ဘူးမှာပါလေ။ရဲအေးဘောလုံးပွဲလောင်းနေတိုင်းလည်းခုနှစ်ထောင်လောက်ပေးတာလေ။ဒီအဆူတဆာThank you.
တယ်ဒီဝရခစားပါလေနောက်ပြန်လာလာနောက်ဘလူးပဲစိညာရှင်ဒီဒီဝရဘာလဲလာပြောနေမှာအာယုံတော့ဒီဝရဘာလဲတောင်းပြန်ဘာလဲလာပြောနေမှာလဲအာယုံတော့ဒီဝရခဒီဝငါ့မျက်နှလုံးတွေအတိတ်စိတ်ပေးသွားတာလားမသိဘူးဒီဝဒီဝဆိုတာခွန်လေးရခရခလေးနဲ့ခွန်လေးလေးနဲ့ဟုတ်ပြီဒါဆိုအယူကငါ့နှလုံးတွေအတိတ်စိတ်ပေးသွားတာပေါ့အမလီကျေးဇူးတင်လိုက်တာဟာဒီအယူငါဒီနှစ်ပတ်ကိုတွားပြီးအိုးချလိုက်မယ်အမလီကျေစုတင်လိုက်တာအယူရဲ့အယူတော့ကျေစုတင်စကားမပြောနဲ့အောင်အမလီအချိန်ချီလုံးသွားပြီးအော်ချလိုက်အမေဆရာလိုင်ဝင်းထူးကိုခေါ်လာခြင်းအတုံးရင်းရတော့ပေါ့တခါဆစ်စင်ရူအမေပြေးထားတယ်နှလုံးကြီးသုံးလုံးဒီလောင်းကစားသမားတွေနဲ့ဘောလုံးပွဲလောင်းကစားသမားတွေကိုဖမ်းဆီးအရေးကြီးပေးဖို့ပါဟုတ်ကဲ့ပါဆရာလောင်းကစားသမားတွေရဲ့အဆင်းကိုပြုစုပြီးပါပြီဖမ်းဆီးဖို့လည်းအဆင်းနဲ့ဖြစ်နေပါပြီဆရာတက်တီကမြစင်းနဲ့တကွဖမ်းဆီးဖို့အရေးကြီးတယ်နော်ဟုတ်ကဲ့ပါဆရာတက်ဆိုင်ရရက်ွက်လူကြီးတွေရအကူအညီယူပြီးတော့လောင်းကစားသမားတွေကိုတယောက်မှကြံဖမ်းဆီးပေးပါမယ်ဆရာအာမင်းဆရာရှိရှိပါဦးဆရာမင်းရမျိုးရှိဒီတက်ချက်တိုင်ဆုံးဟုတ်ကဲ့ပါရွှေဘုစာ6ပါးသာရှိတယ်။ဒါ5ပါးသာအောင်ကြာရလား။သမီးပိုးပိုးစောညီရတော့စံပါပဲအင်း6ပါးသာရှိလား6ပါးသာလုံးကြာရတယ်လို့ငါတို့တေးတာတေးချင်တာပဲ။ဒီမှာကြည်စမ်းဆရာမကလည်းကြောင်းမတက်လို့တိုင်စာပို့ထားတယ်။ဒီမှာသားနဲ့သမီးသားနဲ့သမီးပညာမတက်လို့ရှင်လေအမေတို့လိုစင်စင်ရဲ့နေရမှာပေါ့။ตาน้องจะไปเอาจูซ่าป่ะตะมี้จับบาดาลูกอย่าจับบาดาลูกเอาจูนี่ซ้ํามาอเมียก็တော့นีนูดิหนีไล่จ้องตั้วบ่จ้องหลุดไล่ย่าหนีนูก็จ้องตั้วไม่ตัดเพิ่นเป้โอตั้วพี่ตะเวท้อนี่ล่ะแหละเฮ้อเมียเนี่ยแหละนีนูก็จ้องตั้วไม่ตัดเพิ่นเนี่ยเนี่ยเอาลงจ้องปี้ดิบ่ฮู้ล่ะจ้ะเลยชูบ่ถ้าจ้องปี้บ่พอกูไอ้กว่าโดนเมียจ้ะตะดะง้าวบ่มาสนใจไปมินี่นี่มีบ่าดิอ่ะรอท่องนักคันว่าอูนี่ดิซีว่าช่าไล่ย่าดาดาวอขွင့်ก้องอยู่บินี่น้องอเปญมาผิดเลยผิดนี่ดิบ่ล่ะเฮ้ชูบ่เนี่ยอ่ะจี้ผิดปี้กุ๊ญญะมาเลียวซ้อมมาอ่ะแมซาเนี่ยกุ๊ญญะมาเลียวขอไปจ้องปี้อ่ะเลยลูกเฮ้ชูบ่จ้ะนี่你丢多少钱丢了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 ซ้อมมามาเว้ยไอ้ไม่ซ้อมมาแล้วสิไอ้คลีเนี่ยแหละชิ่วตะนี่ดุขะไปตัวไล่มั้ยไม่ไปมาหรอกกว่าคลีเนี่ยซ้อมมาแล้วสิไอ้เสี่ยนี่กาซี้กาซี้เนี่ยด่าซ้ําหมดตุ๊ตาตะบี้เนี่ยหยอดแตกนี่นู่นน้องเอาเลยอ่ะကျိုးရဲ့ကြီးတို့ပြန်လည်းဘလို့ဖြစ်လာတာတော့ငါတို့လည်းချဲရောက်နေမှခိုင်ရဲကြီးကဖမ်းသွားပြီဟောတော့ဒုက္ခပါပဲအဲ့ဒီမှခိုင်ကလေသူ့ယောက်ျားမင်းငယ်နေပြီသူ့ကိုပြစ်သွားလို့လေသူ့အမေမှလာနေပြီချဲရောက်စားနေရတာ
အဲ့ဒါဆိုသူ့အမေကြီးပါဒုက္ခရောက်ပြီပေါ့ဒါပေါ့ရင်တို့ကျဟိုမခိုင်ကိုရေးရဖမ်းသွားတော့ကျမတို့နှလုံးပေါ်မှာသွားထုံးမလဲဟောဒါကတော့ဒီရက်ခွက်ထဲမှာထိုးလို့မရတယ်တခြားရက်ခွက်မှာပြောင်းထိုးတာပေါ့နှလုံးထိုးရမှာလေစိတ်တောင်ညစ်လာပြီစိတ်မညစ်ပါနဲ့ရေငါတို့တွေကလေတစ်ဖက်ကိုနှစ်ချိန်သုံးချိန်လောက်ဝင်နေတာမှတ်လားအဲ့လိုငွေကိုလွယ်လွယ်နဲ့ရလို့ကုန်စိမ်းမရောက်မနဲ့နှလုံးထိုးနေတာပေါ့တော့ကျူအခုဆိုရင်လေနှလုံးမထိုးဖက်နဲ့မနေနိုင်တော့ဘူးတော့အဲ့ပေါ်ရင်ညက်ကုန်စိမ်းရောက်တာငါငါရောက်တာဟောကျွတ်ထွက်တယ်တနေ့ကုန်တနေ့ခန်းရောက်မှလေ1300မြတ်ဖို့ဆိုတာလွယ်တာမဟုတ်ဘူးညက်ကုန်စိမ်းကလေရောက်မကောင်းလို့လေပုတ်မသွားဘူးငါငါတွေကလေအခုလိုမိုးရွာလို့ရောက်မကောင်းဘူးဟဲ့ဆိုရင်ပုတ်ကုန်ရောအဲ့ကြတော့တွန့်ပြရအောင်အရင်နဲ့ပါပါလေရောဟိတော်ကျူနှလုံးထိုးတာတော့ထိုးတာပေါ့တော့အဖမ်းစီးလေးပါလေလေတတိထောင်းတော့အေးပါရေးအေးပါကြည့်ငါပေါင်းမယ်နော်အမေကငါ့ကိုရိုက်ရပေါ့အမေကိုစိတ်နာတယ်အဲ့မှာမဟုတ်ဘူးရေမင်းတို့ကျောင်းမမတက်တာကျောင်းပြေးတာကိုသုံးမရင်ဘာစမ်းနေသုံးမပေါ့ပေါ့နေရွက်တည်းလဲဆိုရင်ပခုံးလေးလဲထူတယ်တော်သေးတယ်နော်ဖေရောက်လာတာမျိုးမရောက်လာတော့မလွယ်ဘူးမလည်းဖေရောက်လာမရိုက်ခဲ့ရဘူးဘူးတော့ငါညင်နေတာနော်ငါ့ကိုလာမစားနဲ့နော်မစားပါဘူးကိုရဲ့အဲ့ဒါရေးမကြည့်ဘူးမလည်းကြောင်းပြက်သားရယ်စားရင်ပြန်ကူရမယ်ဒီငါ့ကိုမစားဘူးလေးလေးမောင်းနေမယ်ဆိုငါပြန်ကူပေးမယ်အေးကိုရနော်ဟယ်လိုကူပေးနော်ကူပေးကူပေးတကယ်ဟာငါတွေ့ချင်းကြာမြင်တွေ့တော့တော့ပဲငင်းလို့နေမရဟာဒီကနှလုံးသုံးထိုးတယ်နော်ဒီယောက်ျားပေါ်လုံးလောက်နေဆိုအဲ့ဒါဟုတ်ရလားဟုတ်တယ်ဘာကြီးဆိုရဲ့ယောက်ျားကမြင်းလဲဆွဲရတာအဆင်မပြေကျမကလည်းဈေးကရောမကောင်းဆိုတော့ဟိုဈေးဘူးလေးပါလိကာမီအောင်နှလုံးထိုးတာလေမလို့ပါနဲ့သမီးရဲ့လုံးစားအလုပ်ကဘယ်တော့မှမကြီးတော့ပါဘူးကိုပါကူကောင်းကောင်းဝယ်လို့တစ်ချိန်မှကြီးပေါ်လာမှာပေါ့တချိန်မှာကြီးပေါ်မဲ့အချိန်ကိုမစောင့်နိုင်တော့ဘူးဘာကြီးဆိုရေဟောဘာကြီးဆိုဘာကြီးဆိုနဲ့စကားပြောရတာလေအချိန်ဒီတော့နှောင်းကုန်ပြီမှဒိုင်ပိတ်တော့မယ်ဟိုကျမလေးနှောင်းပြေထုတ်လိုက်မယ်ဘာကြီးသန့်ကြီးပြီးခဲ့တဲ့အတက်ကအဖမူးလေးရပေးတဲ့ခဏလေးနဲ့မင်းအောင်ပြီးတော့ပောက်ထားရနော်ဟောမကြီးအေးဟုတ်ပြီဒီပက်နဲ့လေဖမူးလေးကတက်ပေးထားပြန်ပြီမကြီးခွန်ထင်းနဲ့ခွန်လေးတဲ့တစ်ကွက်ထဲတော့မွေးရမှာခွန်တစ်ကွက်ကလည်းခွန်ထိတာသေးတယ်ဟုတ်တယ်ဟိုဘက်ကခွန်ထိတယ်ဟောဒီမှာကြည့်အထူးရှယ်တဲ့စားပွားမွေးရမှာじゃ35တဲ့တော့ကျူဒီတစ်ခေါက်အာလို့ရှိရင်ဇာတူရဲ့အာလိုက်မယ်အဲ့ဒါညီတဘောညီတဘောမကြည့်ပက်ကနန်းလေးလည်းပေးထားတယ်ပက်ကနန်းက3နဲ့မထွက်မချစ်ထိုးရမှာခွန်တစ်ကွက်လည်းခွန်ထိသွားတယ်ဟုတ်တယ်ဒီဘက်5ထိမှကျင်းနေတယ်အဲ့ဒါဆို35ကတစ်ပတ်ကိုထွက်ရမှာအဲ့35ကိုအော်ချလိုက်ပြပါအာလည်းဒီတခါတော့ဇာတူအားလိုက်မယ်တော့တော်ကြအားမှာထွက်သွားတယ်ဒီဘောညီတဘောခြေရလဲဆွာနေတာဆိုတော့ဒီဇာတူအပွားနေကျွန်တော်ထက်လိုက်မယ်ထက်လိုက်ကျင်းနေပေါ့အနိုင်နဲ့တည်ပြီးရှိတယ်အရှုံးမရှိနိုင်ဘူးကျွန်တော်နှစ်ပလက်လောက်တော့ထက်လိုက်မယ်အားလည်းနှစ်ဘုံလောက်ထက်လိုက်ဆွဲမယ်နှစ်ကိုပတ်မယ်အပေါ်မှာထွက်သွားလဲဆိုတော့ဒီတစ်ခါအပူကောင်းမှာအပူကိုလည်းလက်လို့မဖြစ်ဘူးအပူလည်းထိုးထားမှာဟုတ်ကဲ့အပူကိုအရင်နဲ့သဘောနဲ့ထိုးထားမယ်ဟဲ့တန်ကြီးဘယ်သွားမလို့ထိုးလန်တိုင်းမတော့နှလုံးသွားထိုးမလို့ပေါ့နေလေလीဒီနှလုံးထိုးတဲ့ယောဂအောင်မဖြတ်နိုင်ဘူးဒီလောက်ရက်ခွက်ထဲမှာဖမ်းဆီးကြညားနေတယ်ဥပါနည်းနည်းပါပါသိရင်ဟုတ်ဒီဒုက္ခရောက်သွားလိမ့်မယ်နော်အမလေးကိုဗလာကြီးရဲ့ဝက်ဖြစ်နေမှာတော့လေမစင်ကိုကြောက်မနေနိုင်တော့ပါဘူးတော့အခုတန်းခင်တော့ကလေနှလုံးကိုလေအမလေးအပြုံထိုးနေတော့မဟုတ်ဘူးစီးပွားပြစ်ထိုးနေတာစီးပွားရှာတယ်ဆိုတာဘလို့ပဲရှာရှာငွေရဖို့ကအရေးကြီးဆုံးတော့ကဲအဲ့ဒါဆိုလဲနင့်သဘောပဲဟာနင့်သဘောပဲကိုဗလာကြီးရဲ့
တင်းနဲ့စကားပြောရအောင်လေအချိန်နေနောက်ကြကုန်ပြီဘာမှမလုပ်ဘဲပေါ့အချိန်ကြီးနေပြီးတော့သူဘာလုပ်လဲဦးမေနော်ဒီနေ့ကငါသုံးခွက်သွားတာဟုတ်ပြီငါသုံးညနေချိုးကိုတွက်ထားရမယ်ငါပါဝါသုံးညဟုတ်ပြီသုံးရပါဝါရှိသုံးညရှိသုံးညရှိဆိုတော့မနေ့ပိုင်းကလည်းငါတလုံးပြည်ရင်မစိရှိငါလည်းထိုးလို့ရတာအေးဆက်ချွတ်တယ်တောင်းမလားတော့ဘာတွက်နေရဘာမှမတွက်ပါဘူးရှင်ကျွန်မ၅ရောင်းတော့တယ်ကျွေးရစားရှိတာလေးတွေ့ကြည့်နေတာစောက်ခဏပြဟုတ်ဟုတ်ကဲ့အချဲပေါက်ကြမယ်ခဏချဲတော့အတွက်ချဲပြတ်နေတယ်မဟုတ်ပါဘူးရှင်ငါ့ဘုရစားရှိတာလေးတွေ့ကြည့်နေတာပါမလေးနဲ့နော်လေးအပြစ်ပေါ်ကြီးသွားမယ်ဟုတ်ကဲ့ကျွန်မချဲတွေ့နေတာပါရှင်ဒါဒါဆိုရင်ကျွန်တော်စခန်းလိုက်ရတယ်အဲ့တော့မလုပ်ပါနဲ့ရေးရရှိရစခန်းကတော့မလိုက်ပြစေနဲ့။နောက်မထိုးနဲ့ဆိုမထိုးတော့ပါဘူး။ကဲအဲ့ဒါကြီးစခန်းအောင်မရှင်းတော့ဆရာကြီးခုခေါ်ခဲ့တာ။ဟာရောက်ဖို့မငါးစင်းနဲ့မှမကျူဂျဲဖန်ဝါကြီးကွာ။ခဏကနေသေးတယ်ကွာ။အလုံးမလုံးဝင်နှလုံးသွုံလုံးထိုးနေတာ။ရှက်ွက်တဲ့မှာကွာ။မျက်စိတော့နှလုံးသွုံလုံးထိုးနေပါရဲ့ဖမ်းပြီပေါ့ကွာ။ဟာလေနှလုံးနဲ့စိတ်ဝင်တော့သွုံလုံးနဲ့စိတ်ဝင်တော့ဘူးကွာ။ရောဂါပြည့်တော့နှလုံးရောဂါပြည့်မှာငါအကြောက်ဆုံးပဲ။ဟုတ်တယ်ကောင်ကြီးကိုကကိုရိုးတော့တော့လောက်ကင်စားတာအကောင်းဆုံးပဲပြီပါကွာဒါတော့မရဘာတကယ်ဒေါ်ရဲတယောက်ကတော့နှလုံးသုံးလုံးထိုးအောင်ရဲပန်းသွားပြီဆက်နေတယ်ဗါဆိုင်နေလဲသူ့လိုဖမ်းခံမှာဆိုလို့ငါကစင်နာနဲ့ပြောတာဟုတ်တယ်တကယ်ရိုးသားလောက်ကစားပါလားငါယောက်ျားတော့ငါ့ကိုတခေါမှဘာမှမပြောတာမင်းတို့ငါ့ကိုလိုက်ဘိုင်းဆရာလို့မယောက်ျားဘယ်ပြောမလဲမယောက်ျားငါတုံးမအားရတယ်နင်မစားလားဟုတ်တယ်တန်ကြီး तू ပြောတာမှန်တယ်နင်တလောက်ငွေလို့နေတယ်ဆိုရင်လည်းနှလုံးသွုံလုံးလုံးဆံမလို့ပါဘူးဟာမယောက်ျားကြီးကိုကြွားပြီလေငါ့ကိုယူလိုက်နင်အိမ်မှာနေဟာကိုယ်မရှာကျွေးပါမယ်ဟာဟာဟုတ်ပါလားကူနီယာဘယ်ရောက်တယ်ကျုပ်ကတော့ချန်ပီယံနိဖန်နေဝဲဆိုတက်စီအားဟုတ်ဘာကျွန်တော်ဆရာချယ်ဆီဆိုလဲကျွန်တော်လည်းချယ်ဆီဘက်ကပေါ့ဗျာနပ်ပလင်းနပ်ပလင်းဘောလုံးကလိုပါသေးတယ်ကွာ။တော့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 ။တော့တော့လို့တယ်ဒီမဲ့ဆရာ
တို့ဘာတွေလုတ်ကန်စားတော့ကြမယ်တန်းခင်နော်သူလည်းပြောတဲ့ဘောင်ကိုတင်ပါမယ်ဈေးလည်းပြန်ပြီးရောင်းမစားချင်တော့ပါဘာလဲမြင်းလည်းမောင်းကျင်တော့ကွာဘောင်ကသာဝိုင်းလို့အားကြီးချင်သူရထားတယ်ဆိုစားဝတ်နေရရှိသေးတယ်သူတိရအရေးကြီးတယ်တန်းခင်နှလုံးသွင်းလို့ပူလာလွယ်လွယ်လေးပတ်ဆက်ရတယ်တော့ဒီလောက်ကလွယ်ကြုတ်ချားလို့လုတ်ချင်တော့ဘာလဲမဲလို့ပါပဲဟာท่านเนี่ยมาตาน่ะตะบี้เจ้าต้อนแหละดิดอกูดิมาจรุต้อนแหละตะบี้เลยดิอยวยောက်ล่ะพี่ดอตรุอยวยล่ะจินป่าจินวุจินซ้าจินเนี่ยอยวยตาตะบี้ดิเนี่ยหนองนี้อยู่เลยซินหน้าออกเลยดอเอ๊ะลิอะไรจ้ะล่ะงาบอลลงไว้ล้อมไปปะสันนี่ชานี่ล่ะพอตาเกยกูดิมาทีละโลยไม่กล้าล่ะจม้ารุมาอะล้อมกะซ้าลงได้ปะสันนี่เนเน่ปาสุมิซามิลาบิโดอะห่าจุบโดรีโทดามะลุเกเนไดกายเยมะกาวล่ะฮะไอ้นี่เจนะกาวเน่โทดาลุเดซูรามาอะนานชุ้มฉีเดดายลุไลลุชิโอเป็ดตะเป็ดกัวป้วยกายาเดฮู้บีบยาฮู้บีบยาฮะกูเดบอลุดีเนะซุบีบอลุเป้ดายลุเป้เฮ้ดายลุเป้กัวတဲခင်တို့လေလေဒီတရားစာပြီးနှလုံးပေါ်တိုင်းကင်တော့မယ်တဲခင်မင်းအိုးတော်ဆွေးချတာကိုခေကျွန်တော်နှုတ်ရစာကလေးအကျွေးရမဲ့လူရှည်အားပတ်စံဟုညကြရမရှိလာပြီနော်စိတ်ကြပါပါဟိုအကွက်ကြီးတွေကနေရှင်ကိုဖုန်းဆက်ပြီးတင်လို့ရှင်အမရှိကိုကြိုပြီးဖုန်းဆက်တော့ဒီမှာအမနေနေပါပါကြိုပြီးကာလို့ရအောင်ဟုတ်ကဲ့ပါဟောဒီမှာဟိုငွေစစ်ကြည့်ပါဦးရုံမှာတော့ဆက်ဆက်မလို့နေတိုင်းလွတ်လွတ်တယ်နော်ဟုတ်ပါပြီအဲ့ဒါဆိုရင်ကျွန်တော်ပြန်လို့ပါစာကလေးမမရမမင်းနဲ့နော်။မစိတ်ကြပါအမိုင်။ဆက်ပြအောင်ဆက်။ကဲ့။ဆုံးမရကိုတင်မောင်ရေ။ तू ကတင်နေကြလို့ပဲ။ဒါကြီး။မင်းကလည်းညာရသွားပေါ့။မပြေသာပါ။တို့တဲ့လေးမနေရလေ။တို့ခြေရာလေးတွေခြေထဲမှာမြို့လို့။အာမြေလည်းမောင်းရတယ်။မင်းကကုန်သေးတွေရောင်းရတယ်။မပြန်ပြောအမပြောင်းပြန်ပြီးအမမရချင်တော့ပါဘူးကုထေမောင်ရဲ့အိမ်မက်မက်တော့လေမျက်နှာတက်ပလိုက်ချင်တာဒီလောင်းစားတိုင်လို့ကတော့မဆိုးဘူးပါတို့နဲ့အကျိုးပေးလို့ပြောပါမယ်အဲတခုတော့ရှိတာပေါ့ကွာလက်ခွဲတိုင်လေကော်မရှင်စားတယ်တော့တို့ဘုံကတက်ဆာရှိလို့လိုတယ်နော်ပေါ့တဲ့ကကောင်းတယ်တော့မင်းမခိုင်းနဲ့တော့တလားကွိသွားလိမ့်မယ်စစ်ချပါကုထေမောင်ရဲ့သူတို့တွေခြုံလိုက်လို့ရှိရင်ကျမတို့တွေအဖမ်းခံရမှာဟေးဒါလေးကြည့်ရအောင်။ဟေး။တော့ဟန်ဖုန်းရောက်ပဲပါလား။ဟေး။ဒါဟန်ဖုန်းကိုင်ကြည့်အောင်။မြေဘယ်ဒီမှာဆက်ဆက်ရှိတယ်။ဟာမြေလည်းတောင်းငယ်ရင်းနဲ့ကောင်ဟန်ဖုန်းလည်းရှိပဲခင်ဗျာ။တောင်းမှမရှိတော့ဒါအောက်တော်ကိုခင်ဗျာ
ပြပါကွာပြဝယ်ပေးပါမှာနော်အမေသမီးကိုလည်းလေစိတ်လောကတည်းလူတို့ခုလောက်ဝယ်ပေးပါလားဟိုေးညီရလေအခုဒီမှာလည်းလောကတည်းရှိနေတယ်ဥစ္စာစိတ်လောကတည်းကဘာလို့ပို့လဲအမေကလည်းဒီလောကတည်းကတိတ်အောင်နေပြီဟိုသမီးတငယ်ချင်းတွေဆိုပြီးစိတ်နေပြီဟုတ်တာအမေလေအမလေးစိတ်လောကတည်းဆိုတာအရင်စေးကြည့်တာဟေးဟိုဒီလောကတည်းလို့ပဲမေ့ဖို့လဲပါသမီးရေနော်ဗန်ကေသမီးကဒီလောက်ပူစားနေမှာပွဲပြေးလိုက်စားမှာကွာလောက်ကဒီရဲ့တန်မိုးကသူတတိဝင်ဝင်လောက်ပဲရှိပါတယ်ပွဲပြေးလိုက်ကိုတင်မရှင်ကလေတားသမီးတွေကိုပြောလို့ရှင်အရှိန်နဲ့ကာစည်းကာစည်းနဲ့ခါလေခလေးတွေကကျမစကားကိုနားမထောင်တော့သမီးကြည့်ပြန်ပါအားကြရဲ့ကွာဘယ်တော့ပတ်စံမရှိတော့မတုံးနိုင်ဘူးကွာဟိုငါနဲ့တွင်မြဲအဲ့မပြောနဲ့အမေရှိရင်မရှိအဖေရှိရင်ရှိရှိတယ်ကွာငါဖေနဲ့မေတောင်းကစားလှုပ်နေတာနာတုံးလို့အကုန်ရှင်ရက်တော့တာခင်းနေလာဘူးကွာမင်းကရမတော်လို့ဘာလို့ကြည့်ညဉ့်ရင်းနဲ့ဇင်ရှိမယ်လို့ဝုန်းချင်တာကွာဟဲ့မင်းပြောတာအနားမလဲဘာပြောစစ်ချချင်တယ်လို့ပြောတာကွာစေးတော့ဘာမချဘူးကွာတုံးဘူးနဲ့တုံးကြည့်ပေါ့ကွာဘောက်ကောင်းလာစားမင်းတိသွားတယ်အဲ့ဆိုဘာလို့ချချင်မလဲကွာဒီနေ့ကိုကျော်ရဲ့မောင်ကြီးဆိုတော့ဝင်းနေတဲ့ဆက်ကူးကိုဝင်းမလို့လောက်ပါနဲ့ဆန်တာရဲ့အားနာစရာကြီးဟာဘာမှအားနာစရာမလိုပါဘူးကိုကျော်ရဲ့ကိုကျော်ကဝင်းနေတဲ့ဆက်ကူးကိုကျင်းနေတယ်ညာလို့အမေရဲ့ပတ်ဆက်ကိုဟိုက်လာကြပြီဟာဒါဆိုရင်လေဟောရီကကိုချစ်တူတူဝင်ပြီရဲ့ဆိုတော့ကိုကလည်းအားနာပါနဲ့ယူလိုက်ကဲပါအဲ့ဒါထားရတော့ဒီနေ့ကိုကျော်ဝင်းနေတဲ့ဆက်ကူးဘာလို့ကျင်းလဲဆိုတာလည်းပြောဘာလို့ကျင်းလဲဆိုတော့ကိုတော့မရကောင်းနေပါအဲ့တော့ဇမောင်းကြီးတခြားဝယ်တယ်ဒါပဲလားဒါပဲလားဆိုတော့အင်းဒီတခြားလောက်လည်းလိုချင်တယ်ဒါပဲလို့လဲဆိုတော့ဆန်းတော့တစ်ဖြစ်တည်းမိလေကိုတို့ရဲ့အဝတ်စားကြီးကအောက်နေလို့ဖြစ်တယ်ဒါပဲလားတော်ပါပြီကွာဆန်းတော့ပတ်စံကြီးအများကြီးကိုမှကြောက်လို့ဝေးကြီးကိစ္စမပြောပါနဲ့ဝေးသိန်းကိစ္စမိုင်းရတယ်ခင်းနဲ့မရလေလမ်းဥစားတိုင်းလို့တနည်းဝင်မင်းရမှာမဟုတ်ဘူးခင်းနဲ့မရလူချုံးဘူးဆိုတာဆန္ဒလုံးမမမရပါဘူး။ကြည်ရဲ့လုံပေါင်းဆန္ဒရဲ့တော်ချာဖန်းခံရောဖြင့်ကိုကြည့်သူလေးပါတော့မယ်။ဟာကိုစောကလည်းအမင်းမရှိနေမှမရှိစကားမပြောပါနဲ့။ကဲပါအဲ့လိုက်ထားလိုက်တော့ကိုလေးအရှိန်ချီတော့စိုးဆိုင်သွားပြီးတော့ကိုစောတက်အဝိစားတော့ဝယ်ရမယ်။ကောင်းကောင်းလေအဲ့ဒီအစီအစဉ်ကောင်းလေ။ဒီနေ့ကတောက်ချာနေဆိုတော့ထိုးဝါးနေတဲ့တော်တန်းချင်းမူကလန်သမားတွေကလည်းဩကြတယ်။တပတ်လုံးထိတော့တဲ့လူတွေကလည်းတောက်ကြနေနောက်ဆုံးနေဆိုတော့ပြင်ပြီးရိုက်ကြတယ်။ထိုးသားများတော့နေ့အတွက်ကောင်းတာပေါ့ဟာ။ကော်မရှင်ပို့ရတာပေါ့။ကော်မရှင်ကရတာတော့မှန်ပါတယ်ဗျာ။ဒါပေမဲ့ဟိုတိုက်ကြံလေးတွေတော့ထိုးလိုက်ပြီးတော့ကော်မရှင်ကလည်းကုန်းထားပါပဲဗျာ။အဲ့ဒါကတော့နေထိုးသားနဲ့နေလေ။ဟောတော်တယ်ကွန်နက်တော့လေ၄တုံညာတော့၅တုံမကျော်အောင်မယ်နော်၄တုံညာ၅တုံမဟဲ့နင်ပြောတဲ့၄တုံညာ၅တုံပေါ့လေဘောင်ချာလည်းဖြတ်မထားပါလားဟာမဟုတ်ဘူးလေဗျာအဲ့ဒီလူကအများနဲ့ဖုန်းနဲ့တင်ထိုးနေကြလေဟိုကျွန်တော်ဖောက်နေလေဗျာဖုန်းနဲ့တင်ထိုးတာပဲဟဲ့ဘောင်ချာမှဖြတ်မထားတာငါမယုံနိုင်ဘူးမယုံလို့ပဲဖြစ်နေလေဗျာမယုံပြတာတက်သွားမှာပေါ့အဲ့လာတော့နင်ဒေါသနဲ့နေนี่เกษางาเกษาหมดฮะตัวนั้นไงจรลุลูกก็อุรินะไม่กินอูถ้าเนี่ยกระดิ่ดตีมาขึ้นมาเปล่ากระดิ่ดตีมาเย็นๆลุซาลุยามบ่เปล่ากระดิ่ดไม่ตีอูหว่างาไม่หย่อนายอูปาผิดแหละไม่หย่อบู
啊，看那都是女的外面，家里看娘们要呢，叫我就才要来，叫我到隔壁边看来。要啊，那没要呢，刘强，我那没要呢，木。什么？老张哥，叫我来哪路个都看那就，老王没听，你们来多点。没听呢，你妈你再得太好听，你老了快点嘛，你我是嘛，你还一代那么工资呀？都老公先生呢？再叫妹妹吧，要不要奶奶要？我若没要奶奶，母嘿，这要多少？老疼我要的。这边你可能跟他交流完了，不对吗？哎，先把你身上。没，还没有留来的不啊？没得伢让伢家里的嘛，现在里边的嘛。现在里，不是伢们是真还没补那边吗？怎么补的嘛？怎么阿苦老娘哩？刘丹你让没补，白表杨你让来没补，老个啥老娘啊？阿里头的，帮家妈骗没他那多，怎么阿爸比罗小阿妈嘞？怎么是嘛偷来的没？还没是嘛偷来的？没得个还没那边也骗我，怎么阿里大姨吧？怎么补的嘛？有话没不生嘞，你在哪？你老母不？可把米老大老抢你嘛咯？没必要啦，不懂不办。还没还没说来讲，第一单人看你嘛都毛不了，没有了都都苦，来都变的没光。谁不这样个过这毛耶？还你家哩，搞么闲啥玩意？这马路啊，太什么话了？这马过这毛，过钱哪不为先生啥？都没喊着我搞你的钱，对吧？恁个啥恁奶奶什么亲？比他爸爸嘛，比他妈，妈是不比。哇！我来的我们啥么到我们啥有了呀？哥们，俺受伤了，够麻痹过。我等去，我等去。哎呀，我死了！啊，表你说，带钱我没得，我哪里办没得呢？我有钱，我钱为了走钱出来买嘛。我要买点，我先冲过来。今儿来都弄没得做，带几面？要加波龙的，没嘛？那龙都龙干，打那都没有，冲龙冲。他说了，国外面前呢，看大家都进步，你看别信了。啊，请我们。罗大姐，别来了。我嘛别到到，你都干什么？看明叫我动起来，慢点。几张毛？看明说拉路八路，看明说没打算来杀路道路，叫了都还要，动起来了别慢慢洗。啊，你怎么没理你了呢？爬到你这边。我也来人给咱来拍的，他们要叫人我们接的。哎，你也把路钱？哎，你我来人就变路钱。别嘛不哈，啊，亲你了。喂，老姑娘，你干嘛？哈，干嘛？看那条狗在那拉肚子，呀！
东窗了，得谁没吃呀？好嘞，那老叔让俺往谁家，俺就叫黄强下来。这种八路是干啥来呀？嘛的，你吃羊嘞？俺那买猪肉来往东买。我好怪乌家的，这种话里光明县哪里羊嘞？你话这种台球机嘞没怪乌家？那是因为你台球不好。这种台球啊，乌镇毛嘞，赵三先嘛是啊。那是因为那乌镇毛嘞，赵三先，俺来一边的。我别管，这种是要的。潘大平来过，上个礼拜夜里十六岁，马路有拉下嘛，对家来单开，马路马路对我哇。看我爷查卫生啥子嘛，过点毛耶。后边，过点毛，这马真的够压的。第一找对嘛，大年的米油，一边有可能烧开来。现在来包龙的白搭的比西面面，公路飘飘他。这马嘞，那龙东路那不得大哩，我公路掉线了没？夜里拉下路线，那地干比谁没对呗呢？这马路盘路没有哩，都来那地干比谁下路没毛毛。哎，你现在讲的话，他说马路爱干盘路不嘛？一路子没你没变线了喏。你搞的毛哎，现在这马我得地变呀的，先拿野鸡的，先拿的地叉。他说的是不是就是对面？当然不干，不是我的，对郭德茂，你是不是也是这样的？是因为没得钱了？俺哪里话嘞？俺几个都下完没？爷爷是路人，俺平常也是路人。我听说话，郭德茂，郭德茂那姨妈，俺老李都老李养的，我老婆嘞，单干伢子天家路，咱老路来下来吧。哦，下吧，哥呀，下来嘛嘞。不就老李那两个，有的他都该杀到家了吧？这种两方面啊，门上路路就路路，交叉了批发的呢。刘少爷，下回多了，两方来怎么样？两方下完下。这老人哦，麻痹在那琵琶里面也也是耶。好吧嘞，先，这马路里面你也管哩，我不能那么路跟那扒着哭哭嘛，路不好行。那边，那得偷啥么对药嘞？也有那么药过边？哎，大妹妹，下次我背出来，接着么路跑。这老肉狗，狗肉下回我煮来煮，接受了没？
ทาตันเนี่ยทาตันเนี่ยแหละทุซันหลุบไปเมยได้เปียมาพี่ดิมาญาติเนี่ยยောက်เลยพี่ปอกตีบาเลยอะไรโยวอ่ะมันปะสันน่ะเสียอ๋อโดนแน่เลยชิ้นเนี่ยมันไม่รู้ล่ะฮะชิ้นเนี่ยมันรู้ไม่อยากรู้เลยปอกได้หลุบไม่ใช่เปยตนาแต่ตัวมาบ่เปยตนาแต่แหละไม่ตัดไหนหมู่โดนแน่อีทีนี้อภันซี่ดิชื่อซอปิสซี่อ้าลงผ่องทาไปพี่กระนั้นนี่ก็เลยแล่นทาได้ดิฮะกระนั้นนี่แล่นได้โหลจม้าก็ไม่เปียวรู้เลยไม่เปียวก็ไม่ติดอยู่บ่
ตัวเนี่ยกูเสียจมอารมณ์ไม่ရှင်းနိုင်ဘူးဟာจมရှင်းတော့မရဘူးလေจมကယောစရာမရှိဘူးဘယ်လိုရှင်းပါလဲဒါမှတော့ねရှင်းနေတာလေဒါရှင်းတော့จมဒီမှာအာယုံနောက်နေသွားတော့တော့နဲ့ရရတယ်လေရှင်အဲ့ဒါလို့ခရီးမတင်နောက်ကိုရှေ့ရှေ့ကိုဘယ်တော့မှမတင်ဘူးမတင်နဲ့ကြိုက်တဲ့ထံကိုတင်းသူ့လိုကောမရှင်းစားဒီမှာပေါင်းနေရပဲအာယုံနောက်ဝါတကြတော့သူ့ဝါတမျိုး ဒီလိုပါကြီးဆိုရင်အခုတလောအဖမ်းစီးတရားများတော့ဆော်ရွက်စာတန်းနေအားလုံးကိုဖျောက်ပြက်ပြရတယ်အဲ့ဒါကြောင့်မို့အလုံးမရှိဘူးမှိုင်းနေကြတယ်လေမြန်းနေရဟုတ်တယ်ပါကြီးဆိုရင်ကျွန်တော်လင်မယားနှစ်ယောက်စလုံးကအလောင်းစားရွက်ဝါသနာပါတော့လောလောဆယ်တော့ဘာလို့မှမရှိဘူးဒီတိုင်းပဲထိုင်နေကြရတယ်အင်းမင်းတို့ဒီလောင်းစားလုပ်ကိုမလုပ်ကြပါနဲ့တော့ကွာကြာရင်ဘဝပြတ်ကြလိမ့်မယ် အလောင်းစားတော့မလုပ်လို့မရဘူးဘာကြီးဆိုရင်အလောင်းစားကငွေရရမ်းလွယ်တာဟုတ်တယ်ဘာကြီးဆိုရင်ကျွန်တော်မြင်းလဲမောင်းစားတော့တနေ့ကို2300ရောက်ဖို့ဆိုတာမနေ့ကိုမောင်းယူရတာတစ်ခါ400တော့မပေါဘူးကျွန်တော်လောင်းစားလုပ်တယ်ဆိုတာတနေ့ကို3000ဆိုလဲဟုတ်တယ်3000ဆိုလဲဟုတ်တယ်ကျွန်တော်တို့လောင်းစားမလုပ်ပါနဲ့လို့ဘာကြီးဆိုရင်လာပြီးတော့နားချမနေပါနဲ့ဗျာမပြောနဲ့ဟုတ်တယ်ဘာကြီးဆို ဘာကြီးဆိုအေယိုလာလေလို့ရှင်အေးစစ်စစ်လာလေကျမတို့အလုပ်ကိုဟိုကမလုပ်နဲ့ဒီကမလုပ်နဲ့မပိတ်ပင်မတားစီပါနဲ့ကျမမကြိုက်ဘူး ဖွားရဲ့ဒိုင်းကြီးကပြေးသွားပြီဒီနေ့ထွက်တဲ့ကနေတရက်ကွက်တော့ပေါက်တယ်တဲ့ဟဲငါလည်း2000ဝေါ်တောင်ထိုးထားတာဘယ်နဲ့လောက်ရမလို့တမီးလည်း9000မို့ဘယ်လိုလောက်ကြမလဲဒိုင်းကြီးကလည်းအေးမပေါက်တော့စာပြီးပေါက်တော့ပြေးတယ်အဲ့ဒါကောင်းရဲ့လားအဲ့တော့တက်တက်ကလင်ကကြည့်ကြတာဖွားရဲ့နှုတ်အဲ့ဒီဒိုင်းကဘယ်ကိုထွက်သေးကြတော့မသိဘူးတမီးသွားကြည့်တော့တကားကိုတော့ခပ်ထွက်သွားကြတယ်တဲ့
ลงไก่เนี่ยลงไก่เนี่ยเอ๊ะแล้วส่วนนั้นดูว่าพี่มาเนี่ยลงก็ลงไก่นะเฮ้ดาวไปหาเนี่ยหัวเราะกามซิเนี่ยดีมาเฮ้ลงไก่เนี่ยตุ๋ยนะลืมๆไม่ซ่าลงไก่นะลืมๆไม่ซ่าแม่เนาะแต่พ่อเลี้ยงเนี่ยเลยมาน่ะลงต้นลงสู่ล่ะจะไปเก็บซ่าเนี่ยยูเรียในยามาชื่อเด้อ
ရှင်းတောင်အားရှာစတော့ရှာဈေးကမတနေ့နှစ်ကြိမ်ကြောင်းလဲတယ်အဲ့ဒီကနန်းနေကိုတို့ရှာလူတွေကငါးစားလုပ်ပြီးသူ့နေကြတာငင်းပြောတယ်စတော့ရှာဈေးကွက်တွေပဲငါနားလေပါဦးလေငါနှလုံးတစ်လုံးထိုင်ခိုင်းမယ်နှလုံးပုံထိုးမယ်ဒါပဲတိအားဟေးမိုင်းမှာဂျူလီယာတတိတယောက်ရောက်နေဂျူစီယာဘယ်မှာလူပြုနေလောက်တွဲလို့ချင်တယ်ပေါ့ အကျိုးမြက်ကအကျိုးမြက်ကတိတ်တရာရှေ့ရထည့်ရင်တလောက်ကို350မြက်ဟေးနေကများလိုက်လားဟုတ်ဘောဖြစ်နေမှာမလားဟဲ့ဟာအဲ့ငါအနေဆုံးပြောထားတာဟဲ့စိတ်ကိုစိတ်ချရဲ့လားဟာဒီမှာဟဲ့ငါကဗမာလူမျိုးတယောက်ပါဟာကို့ဗမာလူမျိုးကိုနိုင်ငံခြားသားတိမ်သွားတော့ငါခံမှာဒီမှာနင့်ဟာအလေးခံငါနဆရုပ်ပဲငါစိတ်ဝင်စားတယ် မတန်းကြီးတို့ကတော့ပြုံးနေတာပဲเนาะမပြုံးလို့မဲ့နေရမှာလားခင်ခင်ရဲ့တင်းတင်းကိုအိမ်ကိုနောက်ဆက်မတင်ပဲနဲ့အပြုံးမပြဖက်ရိုက်နေနေတာကိုပြောတာပါဖက်ရိုက်တယ်ဆိုတာစိတ်ငြိမ်ရတယ်ဒါမှမဆုံးဖြတ်ချက်မှန်ကန်တာစီးပွားရေးရလဲချင်းလေးကောင်းနေတာသမီးတွေကလဲအရွယ်ရောက်ကုန်ပြီဘာမှနောက်ဆက်တင်းစရာမလိုတော့မတန်းကြီးမျိုးသားဖဲနေတာဘာမှမပြောဘူးเนาะ พอเดี๋ยวเสียหลุลุเลยตูแลลุกเสียหลุกูแลกูจ่ายอ่ะกูหลุโดนักกินโลมีทาอยู่อ่ะเนาะลุลัดเลยเปียฟรีสไตล์จม้าลุลุลุลัดเนี่ยอ่ะเราจ่ายเตะตะโบจ่าเลยอ้อแพ้ตองท้องตัวไปสกาเปียวเองเนี่ยบ้าเนี่ยมากูก็ชื่อนี่หุบหุบเปียว ကျမတို့ရဲ့ဘာလဲဒါဆိုလဲသူ့ကိုယူခိုင်းလိုက်ပေါ့သူကစေမနဲ့ထောက်ချနေလေဟာဖြစ်မှာဖြစ်ရလေအေးစံလာရဲ့ဒီကိုယ်ကိုလည်းဘယ်လိုလုပ်မှာလဲဖြတ်ချမှာလားဟာအဲ့လိုလူမဆန်တဲ့လူမျိုးတော့မမလောက်ပါဘူးကိုယ်ဝင်ဖြတ်ချရဲဆိုတာကို့တော်သမီးကို့တက်တာဟာငါဒီဘဝမှာတော့ဒီတော့ထိဒုက္ခရောက်နေရ ကိုရကူချင်ပြလွဲသေးဘူးလားကျင်းကထွက်ပြီးနေပြီနော်ရွှဲမှာပေါ့ကိုတင်မောင်ရေခဏန်းကြီးတွေကိုင်းနေတာချောက်ပြားတစ်ပြင်းလုံးနေတာမှမဟုတ်လားမားတော့တက်ပြီးမယုံကျင်တော့ဘူးကွာမင်းရိုးရတိုင်းစီလှပြဖုံးဆက်ပေးကြည့်အောင်ကဲကိုတင်မောင်ရှင်အဲ့လောက်တော့အယုံကြည်မရှိလို့ရှင်လေကျမကိုယ်တိုင်ရှင်းရှင်းမှာဖုံးဆက်ပြမယ်နော်ကဲလား Hello. Now can I? Do you believe that you are my sister? Do you like Sally? Do you want to marry Sally? Do you want to be my wife? Okay, okay. Where are you going? Huh? Where are you? ကျမတို့ငွေလိမ့်သွားပြီရှင်။ဟာ။ဒီဟုတ်လေရောင်းစားသွားတယ်။တွေ့လေးစားလို့လည်းမသိဘူးတဲ့။ဖုန်းနဲ့ပဲလည်းမသိဘူးတဲ့။ဘွာ၊သွားပြီကွာ။သွားပါပြီ။
Aro shizu mezu li le koma bi bia koma bi. Erari aluma me loba telu me loba telu kulo piara akulo garo piara. Si jema oya bi bong cha mi ne. Jema le jiwa jelo lo da bodo. Kung aro kwe bi. Aro akulo me jano le. Pansi aro te mia. Keng aro pansi lo jano bio bio. Pansi lo ma le si. Jema le di bi si li lo yang cha mi lo.兄弟，那路留下我了吗？不，怎么还没别的？俺兄弟被围围了吗？不，都卡巴被挂，都卡巴被挂。第三就挂，前面路一年前后就围了三就。第二个。前面路爸妈都不吃了吗？啥酒吃嘛？前面路就是伢那个，第一路边上没说，他那屋都等弄的，剩的那堆，剩的等弄出来了，哎，怎么做主？煮完了，怎么样？煮完了。OK， 都包煮完了先。啥酒呀？要我撇撇了呢？前面路第一路先撇嘛。前面路地嘛，山里一年收入就跟农民一样。前面路安那弄啥啥？好吧，那些。前面路因为杨梅西坝一路忙碌路啊，大田米的地些些嘛收入，地有十平安那啥嘛些。西坝一路的是，农民也给啥，要些农民啊。收收些些水呢，收地嘛，看路什么差不多。哦，我平时也往这边，我平时也往山下嘛。好个吧，行，爸妈们平时也往这边去里边嘛。大叔爷，就这样。进来，大家。大哥，就第一样的啥？就八路家门。林伯龙没养那老鼠，那没得龙的你呀。这么地老古老，别老了。地老古老，我一下拉路还走没？小路是，我都不怕别比侬。我别听到老别说嘛，这古的毛爷，这一里嘛了，啊，苏州不玩的，你拉开的了呗？这么么中路多吧？ Anak tu mimpi anak ni, Vino. Ini mimpi sih, Vino. Ini tu boleh sama. Hey, tak kumpul dengan anda tinggal tahu pasal nanti ngapai. Kumpul dengan anda. Nama tidak apa. Nama terlalu miao, biar tak tengah ni ni. Mana pihon terjaga rumah. Atau tuan terlalu terbebas duduk sini, Vino. ถ้าสรุปจริงเลยคือไม่ได้พันใจแต่จังหวะก็สั่นติดทุบไปเลยไม่ต้องทำเนาะอ๋อไม่ไม่รู้ก็สั่นติดทุบไปเลยไม่ได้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 ไม่
လားမသိဘူးသွားအင်းနဲ့သွားပြန်အားကြီးချအားကြီးချအားကြီးချဟုတ်ဟာလာခွေးတော့ကိုတင်မောင်ရှင်ရလေအခုအချိန်ထိဟိုခလေးတွေရှင်ရနေကာစီကာစီလုံနေတော့တန်းခင်ရငါသားနဲ့သမီးကငဲနဲ့လေးတွေစစ်စစ်ရဲရဲနေလာခဲ့ကြတာပါကွာသူတို့စိတ်ချနာတယ်လေပါစီကွာလေပါစီနင်းနဲ့ချောင်ရောင်းလိုက်ဟုတ်လားဟုတ်တယ်ဟာဖိနမေကဘာရှောက်လို့မလဲမသိဘူးကွာစဉ်းညစ်ပါဟုတ်ကဲ့ဘာလို့လဲကောင်းကြောက်နေလဲဆုံးပြဘာအိမ်ပြန်တော့အချင်းနဲ့မချောက်ပါဘူး
ใช่หรอฮะเอ้ยนายนี่เราไปดูใครกันมาเนี่ยใช่หรอฮะเอาไปยังงาตัวไหนเนี่ยยัดตัวต่อหรอกล้วยฮะกล้วยฮะทุกข์ขับไปฮะสิบเอ็ดเอ้ยไม่มาอยู่แล้วกับเราเจ้ามาอาบุญเนาะเดี๋ยวอาบุญไม่อะไรบ่อยเนาะเอ้ยโอ้พี่เป็นกูบ่ อ๋อบัวเนี่ยไม่ใหญ่ไปเนาะเออพี่เออเราเชสเนี่ยเลยว่าบัวเหรอฮะเอ้ยเลยเออเราชาวไร่สังกามาเลยเอาเออเรางาบ่ไหมฮอบีเนี่ยอาเซนเนี่ยบัวเหรอไอ้ต้นไร่สังกาบ่ไอ้ไอ้มาสั่งอ๋อบัวเนี่ยเต็มไปเนาะเปล่าเลยต้นบ่ต้นบ่ฮอบีไอ้เชสี่อ่ะ เอาเลือกอะไรเลยไม่เอ้ยเว้ยตีจ้าเลยไม่ตีจ้านั่งยิ้มสิเลยไม่นั่งเล่นเล่นไปไอ้ชาวไหนสั่งอาคมาเลยเตียนไรบ้าต้มบุพอบีต้มบุตีจ้าอยู่เนาะมีกบมาดีละเอ้ยบอกจะบุกเราต่อเทน่าบ้านะโอเคทำไปเนาะมาไปไล่ไปเนาะตีจ้าอยู่เนาะเอ้ย promise ทำไป ไม่ว่างตอกไม่ว่างตอกว่าอาคงเชื่อเขาบอกว่าที่เราเชื่อเนี่ยเสียใจกันแล้วกันเนี่ยไม่ได้ทำมาแน่หรอกแต่ไม่รู้ว่าเนาะมันจะเอ็มเอ็นอะไรแน่ยังไงเนี่ยเลยไอ้ยังจะมาไม่รู้ไม่รู้ภาษาอะไรกว่าไม่รู้ไม่รู้สูงเลยมาสูงมาเยอะนะเนี่ยน้าเมียยิ้มใส่ฉันไม่รู้เอาหรอก Scored the only goal of the game. The following week, he led the line, mostly from left back, on that epic night at the Nou Camp.
ไอ้เจ้าอย่าเล่นมาเสียงเงี้ยเลยลูกตาเนี่ยบลูไม่ผิดล่ะเนี่ยเสียภาษาเงี้ยเสียชื่อมาเนี่ยอ่ะไปอยู่สุดยอดภาษีดูน่ะเป็นตาเนี่ยอ่ะป้อมันงาย้ายฉะไล่ตาเตยชုံไม่ไล่ตาตัวตะคาเนี่ยงาชုံบิเอียงเอาลูกยาได้ประสาทเนี่ยอกลุปาตัวบิงาเปี่ยวมีไม่ใช่หรอกกูเนี่ยเปียมาฮะฮะชื่อบ่เปียเลยเอียงเอาได้ประสาทเนี่ยอกลุปาตัวบิเปียวว่านี่งาเปียมาไม่จริงอ่ะฮะฮะบ่กูเนี่ยเอียงเอาลูกยาได้ประสาทเนี
်အိမ်ဝယ်တဲ့လူကလည်းရှုပ်ရှုပ်ချက်ချက်မလုပ်ရဘူးလေအခုကျွန်တော်တို့ကဘာမှလည်းမရှိတော့ဘူးနေစရာလည်းမရှိတော့ဘူးဘယ်လိုလုပ်ကြမလဲမတတ်နိုင်ကွာငါမသိဘူးဟာမြင်လည်းပြန်ပြီးမောင်းစားမယ်မင်းလည်းကုန်စည်ပြန်ရအောင်ဒါပဲရှိတယ်အော်ကုန်စည်တော့ပြန်ပြောင်းနိုင်ဘူးရှင်းလည်းမြင်လည်းမမောင်းနဲ့ဘာစီလို့လားကွာငါအိမ်ဝင်တိလိုက်ပြီးငါဆွဲထိုးပြစ်ခြင်းနဲ့ဒီသမောင်းမင်းတို့သားမင်းနဲ့ကောင်ဘာဖြစ်တာလဲပြောစမ်းဘာဖြစ်ရမှာလဲကိုတွင်မောင်ရေရှင်သမီးပါလေကိုရှိနေပြီတဲ့ကာသမီးမကိုရှိနေပြီဟလာဟုတ်တယ်တော့သူ့ရဲ့အကောင်ကလေစေးမှုနဲ့အခုထောင်ကျနေတယ်တဲ့ထောင်ထဲရောက်နေတယ်တဲ့ကျမတို့တော့အရှက်ကွဲပါပြီရှင်အရှက်ကွဲပါဟာဒီကောင်မလေးတော့ငါထားရိုက်ချင်တယ်ထားရိုက်ပဲကျမကိုတွင်မောင်ရှင်ကျမအစားတော့မပြောင်းတာဟဲ့သားသမီးတွေကိုအလိုမလိုက်ပါနဲ့မအားလို့ရှင်ရှင်မရှိရတဲ့ကာစီကာစီနဲ့အခုတော့ရှင်သမီးရှင်အခုဒုက္ခလာလိုက်ပေးနေပြီလေဟောတော်တော်လေးသားလေးပါလားဦးရေနောင်နဲ့ပြုတ်ကြပေးရမယ်နေသူ့မဲ့သွားပြောပါမယ်ကိစ္စရှိလို့လေခဏသာကြည့်ကောင်ရင်းနှီးတော့သိပြီကိုကြီးရင်းနှီးတယ်ဘယ်လိုကိုရောတာခဲတာခဲမတော်တိုင်းရင်းနှီးပြီးသိပြီနဲ့ဆုံးပြီနဲ့ဘယ်ဘယ်ဘယ်မှလဲဗျာဘယ်မှလဲရက်ခွက်နဲ့ရရင်းနှောင်းလာအချက်မူကြီးပြုတ်ကြပြီးသိလားတာခဲမတော်တိုင်းရှိတော့တိုင်းဆုံးပြီနဲ့ကောအမလေးကောဗျာမကျွန်မသားရင်းနှီးပြီးသိပြီတော့ပေးရပေါ်လုံးရှုံးလို့အိမ်ဆုံးရှုံးရတယ်။သမီးကပိုက်တလုံးနဲ့ချင်း။ဒါရင်းနေပြီတဲ့။အမလေးတို့ဘလို့ရင်းပြစ်ကုန်တာလဲ။စိတ်ချနေတာဘလို့ရင်းပြစ်ကုန်တာလဲတော့။ဒါကေတလုံးကိုတလုံးမပြီးသေးဘူး။တားရှင်ညာတို့လိုက်တော့မှာဖြစ်မှာပေါ့။တားရှင်ညာကျွန်မလိုက်ပြီ။ဟုတ်တယ်။ကိုကြီးညာပြန်လိုက်ဖို့မလုပ်ပြန်ဘူး။ကျမကျွန်တော်ကျွန်တော်တို့တည်ရခဏတော့ရှောက်ခွင့်ပြုပါဘုရားကျွန်တော်ကျွန်တော်တို့ရှောက်ဆရာဘောလုံးလုံးနဲ့စားစမ်းနေတော့နှလုံးသုံးလုံးရောင်းနဲ့စားစမ်းနေတယ်မြန်မာပါဆရာကဲဦးတင်မောင်နဲ့ဒေါ်သားကင်ဘာညင်းညင်းနေလဲကျွန်တော်တို့ဘာမှမငင်းတော့ပါဘူး။ရဲရရှိဆုံးတာဝန်ရှိတဲ့အတိုင်းဆက်လက်ပြီးတော့ဆောင်ရွက်ကြပါမယ်။ဆရာကြီးဦးတင်မောင်လက်ထက်ကလာ။အဲ့ဒါလည်းမကြပါနဲ့။အဲ့ဒါလည်းမကြပါနဲ့။ဘယ်နဲ့မှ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 မကြပါနဲ့။
ကလင်ကကျစ်မဟန်းခါရတော့ငဲသေးတယ်တောင်းစားကြတော့ဒီသားသူတစ်စုဘဝပြစ်ကြတာငါလည်းတခြင်းကချင်းရတာလည်းဒီခဲ့တယ်အဲ့ဒီကောင်စားတော့မိသားစုတဲ့ကွယ်စီးပွားလည်းပြက်နောက်ဆုံးတော့ဖုန်ကြောက်ပါကတ်စားလိုက်တော့ဟောမရောက်တာကြောက်ဆင်းမပြေပါဘူးဒီနေ့အရင်ကရှိကစည်းတော်မထွက်နိုင်ဘူးတောင်းနေတယ်။ဒီနေ့တော့မပေါ်မိပါနဲ့တော့။ Thank you ။ဒါဒီမကောင်းမှုဒုစရိုက်လောင်းကစားလှုပ်နေတယ်။ဒါတိတက်ပေတော့မှမလုပ်တော့ဘူး။မလုပ်တော့ဘူး။ဒါထောင်းနေပြီလွတ်လာလို့ရှိရင်။ကောင်းရောကောင်းဝယ်ပဲငါလှုပ်စားတော့မယ်။တမအာဇီဝကြတယ်။မြင်လဲပဲငါပြန်မောင်းလို့ပဲ။ဒီကုတေမရှေ့ပြောလို့ပဲကျုပ်လေးလေးထောင်းအပြန်ထွက်လာလို့ရှိနှလုံးတွေသုံးလုံးတွေရောင်းလဲမရောင်းတော့ဘူးကျုပ်ထိုးလဲမထိုးတော့ဘူးကျုပ်တို့ဟိုးငငယ်တော့ပွားတယ်လို့ကုန်စိမ့်မပြောင်းစားတော့